စပြီးတော့ဂီတမျိုးဖြစ်ဖို့အတွက်ပေါ့နော်စတင်ပြီးတော့တည်ထောင်တာကိုကျွန်တော်ကဒီ founder ကိုဒီယာမွန်နဲ့အတူအဲ့ဒီကာလမှာရှိခဲ့တယ်ရှိခဲ့တော့အကျွန်တော်ကသင်တန်းသားအနေနဲ့ဆိုရင်ကျွန်တော်က9ရောင်းမြောက်ပေါ့9ရောင်းမြောက်သင်တန်းသားဖြစ်ခဲ့ပါတယ်ကျွန်တော်ကဂီတမျိုးမှာသင်တန်းအဖြစ်တာက sound ဒီ sound ကောက်တီးတဲ့ဟိုသင်တန်းပေါ့နော်အဲ sound တန်လေးကိုကျွန်တော်ကြိုက်လို့အဲ sound တီးခြင်းပဲအဓိကတော့ကိုယ်ရိုင်းလိုချင်လို့ပါပဲကိုယ်ရိုင်းဒီ sound တီးပြီးတော့အဲတခါလေတချင်းဆိုရင်လည်းဆိုမိနေမယ်ဒါမှမဟုတ်တစ်ခုခုတချင်းတစ်ခုခုဖန်တီးခြင်းလည်းဖန်တီးနေပြီမယ်ဂီတမရှိတဲ့ကဘာကြီးကတိတ်ပြီးတော့လှပခြင်းဆိုတဲ့အရာတိတ်ရှိမှမဟုတ်ဘူးလို့ကျွန်တော်ကအဲကိုယ့်အကူခံယူထားတယ်အဲကဘာမှာပဲနေရာမှာချစ်ချစ်ဂီတဆိုတဲ့ဒီအနုပညာတစ်ခုဟာအဲနေရာတိုင်းမှာပါဝင်ပြီးတော့ဟိုရှိနေတယ်ပေါ့နော်ဒီရည်ရွယ်ချက်ကောင်းကောင်းနဲ့အဲတင်းနှံဖွင့်တဲ့ဒီကျောင်းကိုတည်ထောင်တဲ့အဲဆရာဒီရာမိုကိုအရန်ကျေးဇူးတင်ကြအောင်ကျွန်တော်ကဒီနေရာနဲ့ပြောပြရစေပြီးတော့ဒီဂီတမျိုးမှာသူတို့ရဲ့ကလေးတွေကိုဂီတနဲ့ပတ်သက်ပြီးတော့တော်လာအောင်ယုံကြည်စွာနဲ့သူတို့ကလေးတွေကိုအာပို့ပြီးတော့ဂီတနဲ့ပတ်သက်တဲ့အရာတွေနားလည်အောင်အတိခတ်တတ်အောင်ပို့ဆောင်ပေးတဲ့အဲကလေးတွေရဲ့မိဘတွေကျောင်းသားတိုင်းရဲ့မိဘတွေကိုလည်းကျွန်တော်ကဒီနေရာနဲ့ကျေးဇူးတင်ကြောင်းပြောပြရစေဂီတမျိုးကကျွန်တော်တို့လွန်ခဲ့တဲ့နှစ်နှစ်လောက်ကလေးကအာစပြီးတော့ဂီတမျိုးဖြစ်ဖို့အတွက်ပေါ့နော်စတဲ့ပြီးတော့တည်ထောင်တာကိုကျွန်တော်ကဒီ founder ကိုဒီယာမွန်နဲ့အတူအဲ့ဒီကာလမှာရှိခဲ့တယ်ရှိခဲ့တော့အဲကျွန်တော်ကသင်တန်းသားအနေနဲ့ဆိုရင်ကျွန်တော်က9ရောင်းမြောက်ပါ9ရောင်းမြောက်သင်တန်းသားဖြစ်ခဲ့ပါတယ်ဆိုတော့အဲ့ဒီကနေပြီးတော့အခုဆိုရင်ဂီတမျိုးကြီးကအရန်ကိုစီကားပြီးတော့အရန်ကိုစပြီးတော့အောင်မြင်နေတဲ့ဂီတမျိုးကြီးပေါ့နော်အဲပျော်စရာကောင်းတယ်ကျေနွေးစရာကောင်းတယ်ကျေနွေးစရာကောင်းတယ်ဂီတတွေအများကြီးကိုလည်းဖန်တီးနိုင်တဲ့အဲကျောင်းသားတွေအများကြီးမွေးထုတ်ပေးတယ်ဂီတမျိုးကျောင်းပေါ့နော်သင်တန်းကျောင်းအဲဂီတမျိုးသင်တန်းကျောင်းကြီးဖြစ်လာပြီဆိုတော့အဲ့ဒီအတွက်ကျွန်တော်အရန်ကိုဂုံယူတယ်အရန်ကိုဝမ်းသာတယ်အရန်ကိုလည်းကြည်နွေးရပါတယ်အဒီနေ့ပွဲမှာဆိုရင်တော့ဒီနေ့ပွဲနေ့လေးကအရန်ကိုလှပတဲ့နေ့လေးတနေ့လို့ကျွန်တော်ကဒီလိုမျိုးခံစားရပါတယ်အဲ့ဒီအတွက်လည်းတကယ်ကိုပဲဂုဏ်ယူမိပါတယ်ခင်ဗျာဒီပွဲမှာပါဝင်ပြီးတော့တင်ဆက်ခွင့်ရလို့ပါကျွန်တော်ကဂီတမျိုးမှာတင်တန်းအဖြစ်တာက sound ဒီ sound ကောက်တီးတဲ့ဟိုတင်တန်းပေါ့နော်အဲ sound တန်လေးကိုကျွန်တော်ကြိုက်လို့အဲ sound တီးခြင်းပဲအဲ့တော့ပြီးတော့sound တီးတဲ့တင်တန်းပေါ့နော်မြန်မာ sound မြန်မာ sound တီးတဲ့အဲ့ဒီတင်တန်းရယ်ပြီးတော့ piano ကတော့ကျွန်တော်ကအဓိကကတော့ဟိုစနစ်တကျနဲ့လေ့လာခြင်းလို့ကျွန်တော် piano ကိုတော့တင်တန်းအပ်ထားတာပေါ့နော်ဟုတ်ကဲ့ဒါပေမဲ့ကျွန်တော်ကကြောင်းပြစ်ပါတယ်သိပြီးတော့အဲတင်တန်းလည်းမရောက်ဖြစ်ပါဘူးဟိုကိုနည်းနည်းတခြားမှလည်းအလုပ်များနေတော့ဒါပေမဲ့ရောက်တဲ့ခါလည်းရောက်ဖြစ်ပါတယ်ဆရာလေးနဲ့လည်းတိုင်ပင်ဖြစ်တယ်ကိုမသိတာလည်းမေးဖြစ်ပါတယ်ဟုတ်ကဲ့အခုဂီတမျိုးမှာတင်တန်းတက်ကြတဲ့ကလေးတွေပေါ့နော်ကလေးတွေအထက်ဒီဂီတမျိုးကိုဒီရည်ရွယ်ချက်ကောင်းကောင်းနဲ့အဲတင်းနှံဖွင့်တဲ့ဒီကျောင်းကိုတည်ထောင်တဲ့အဲဆရာဒီရာမိုကိုအရန်ကျေးဇူးတင်ကြအောင်ကျွန်တော်ကဒီနေရာနဲ့ပြောပြရစေပြီးတော့ဒီဂီတမျိုးမှာသူတို့ရဲ့ကလေးတွေကိုဂီတနဲ့ပတ်သက်ပြီးတော့တော်လာအောင်အဲယုံကြည်စွာနဲ့အဲသူတို့ကလေးတွေကိုအာပို့ပြီးတော့ဂီတနဲ့ပတ်သက်တဲ့အရာတွေနားလည်အောင်အတိခတ်တတ်အောင်ပို့ဆောင်ပေးတဲ့အဲကလေးရဲ့မိဘတွေကျောင်းသားတိုင်းရဲ့မိဘတွေကိုလည်းကျွန်တော်ကဒီနေရာနဲ့ကျေးဇူးတင်ကြောင်းပြောပြရစေအခုအိုးရင်တော့ဆိုရင်တော့ကျွန်တော်ငယ်တော့ဆိုတော့ဒီလိုမျိုးသင်တန်းကျောင်းတွေပါတိတ်မရှိဘူးအာနည်းနည်းတိတ်မတွင်ကျဲဘူးပေါ့နော်ဆိုတော့အဲ့ဒီတော့လည်းအာကိုရီးယားအဆင်ပြေလို့လေ့လာကြတယ်အာ
เนเน่ชาพุยอะราบ่เนาะตลอดชาพุยอะราคักแค่ราบ่แล้วอคุซอยยื้อเฉ่เสียริเนี่ยอญาจีบาเวตินแนจองกีตาร์ตินแนจองนี่อญาจีอคุซอยพ่นเล่จาเรตินแนนูตินแนตาอีเลยอญาจีเวเบมาจีจีตะชู่ซอยลุงเงินดิตลอดเมียๆซอยกีตาร์ตีดัดเดอ่าพี่โนตีดัดเดซันเดอ่าพี่ยอตยอตีดัดเดตะชาอินสตรูเมนต์อญาจีตีดัดเดพี่ยอกีตาร์ก็เลยตลอดเลยน้าเลยลาจาเรสรอกไอ้ไอ้ตัวเนี่ยจนก็เหียนย่าได้จ้าย่าได้ไอ้ตัวแกตะเกะกูกีตาร์กูตีนอยู่นี่แหละเล่นหาနေจ้าได้ตูดิอ้าล้องกูจนก็แลตะเกะกูลิลีซะซ้าเนี่ยเจตุตินจองเปียวเปียซิเราดีกีตาร์ไม่ရှိได้กบายีอ่ะตึกပြီးတော့ลับปะจีนဆိုတဲ့အရာတိတ်ရှိမှာမဟုတ်ဘူးလို့ကျွန်တော်ကကိုယ့်အကူခံယူထားတယ်ကဘာမှာပဲနေရာမှာချစ်ချစ်ဂီတာဆိုတော့ဒီအနုပညာတစ်ခုဟာနေရာတိုင်းမှာပါဝင်ပြီးတော့ဟိုရှိနေတယ်ပေါ့နော်ဘယ်ရှူတောင်းမှာပဲရှိရှိဘယ်ရှူတောင်းမှာပဲဖြစ်ဖြစ်ဂီတာကနေရာတိုင်းမှာပါဝင်နေတဲ့အတွက်ကြောင့်ဂီတာဆိုတော့ကျွန်တော်အနေနဲ့ဆိုရင်တော့ဂီတာကကျွန်တော်ရဲ့အသက်လိုပါပဲဆိုတော့အဲ့တော့ guitar တင်တန်းကိုသင်ယူကြတဲ့လေ့လာကြတဲ့ထုတ်လုပ်ကြတဲ့အနုပညာရှင်အနုပညာ guitar အနုပညာကိုအသေးစိတ်နဲ့တေချာခံစားပြီးတော့ထုတ်လုပ်ကြတဲ့ဆိုတဲ့သူတွေရှိမယ်ရေးတဲ့သူတွေရှိမယ်တီးတဲ့သူတွေရှိမယ်အမျိုးမျိုးပါပဲပေါ့နော်အမျိုးမျိုး guitar ကိုထုတ်လုပ်ပေးကြတဲ့သူတွေအားလုံးကိုကျေးဇူးတင်ကြောင်းပြောပြရစေအရန်လဲအဲ့ဒီဂီတာတန်စင်တွေကြားနေရရင်အဲ့ဒီဂီတာတန်စင်တွေကိုဖန်တီးတဲ့သူတွေတချင်းတွေကိုဖန်တီးတဲ့သူတွေကိုအလိုလိုနေရင်ကျေးဇူးတင်နေပြီတယ်အလိုလိုနေနေလေးစားနေမိပါတယ်အဲ့တော့နောက်လဲဂီတာတန်စင်တွေနဲ့ပြန့်လွင့်တဲ့ကဘာကြီးအရန်ကိုအေးချမ်းတဲ့ကဘာကြီးပေါ့နော်ဂီတာနဲ့ပဲလူတွေရဲ့နှလုံးသားတွေလူညံ့ဖို့ဟိုပဲအဲ့လိုကဘာကြီးဖြစ်လာဖို့ကိုလည်းကျွန်တော်မျှော်လင့်ပါတယ်အားလုံးလည်းအမြဲတမ်းခုခုဆိုရင်ဘာပဲဖြစ်ဖြစ်ဂီတာနဲ့ရင်းနှီးအောင်နေလိုက်ပါလို့အဲ့ဒါဆိုရင်ကိုယ့်ရဲ့စိတ်ခံစားမှုလည်းကောင်းလိမ့်မယ်ကိုယ့်စိတ်ခံမှုကိုယ့်ရဲ့စိတ်ခံစားမှုကောင်းတဲ့အခါကိုယ့်ရဲ့မိသားစုကိုယ့်ရဲ့ဝန်ကျင်ကိုလည်းကိုယ်ဟာအတွေးကောင်းနေတဲ့ကိုယ်တိုင်လည်းအတွေးကောင်းနေထားနိုင်မယ်ရှင်တန်နိုင်မယ်လို့ကျွန်တော်ရဲ့ခံစားမှုပေါ့နော်ကျွန်တော်ကဒီလိုပဲခံယူထားတဲ့အတွက်ကြောင့်အဲ့လိုမျိုးလည်းအားလုံးကိုထားနိုင်ပါစေလို့ကျွန်တော်လည်းဆုတောင်းပေးခြင်းနဲ့ဂီတာဖန်တီးသူအားလုံးဂီတာလေ့လာတဲ့သူအားလုံးကိုလည်းဒီနေရာနေပြီးတော့အရန်လေးစားတဲ့အကြောင်းကျွန်တော်ပြောပြရစေနောက်ထပ်လည်းအများကြီးကျွန်တော်ကိုယ်တိုင်လည်းဘယ်သူဖန်တီးတဲ့ဂီတာဝယ်ဖြစ်ဖြစ်အနားဆင်ကျင်ပါရယ်အခမ်းစားကျင်ပါသေးတယ်ဟုတ်ကဲ့ဆောင်းပြရအောင်ကိုပဲချစ်တော့ရှိမယ်ဥမာစားပါအခုဟိုတနေ့ကမှကျွန်တော်ကဂီတာမျိုးမှာဆောင်းကောက်တစ်လက်သွားဝယ်လိုက်တယ်ဝယ်လိုက်ပြီးတော့ဟိုဒီလာလေးလာမှာကျွန်တော်ကစပြီးတော့သင်တန်းတက်ဖြစ်မှာပေါ့ဟုတ်ကဲ့ကျွန်တော်တို့မြမဆောင်းဆိုတာမျိုးရှိတယ်ပေါ့နော်ဒီအတန်ဟာကျွန်တော်ကကျိုးကအရန်ကိုဆောင်းကျိုးလေးတွေဆိုရဲဒါအနီးဆောင်းတီးတဲ့လူတွေဆိုတာပို့ပြီးတော့တည်တယ်ပေါ့နော်အဲ့ဒီကပေးတဲ့အတန်ကအရန်နုညံ့နဲ့တိမ်မွေ့တယ်ညင်တာတယ်ပြီးတော့อีๆชันๆရှိတယ်ပေါ့အဲ့ဒီတော့ကျွန်တော်ကဒီအတန်ကိုကျွန်တော်ကိုယ်လည်းတစ်ခါလေကျွန်တော်ကိုယ်လည်းနောက်ဆိုရင်အချင်းနဲ့တီးတဲ့အခါကိုယ်တိုင်လည်းဝင်တီးချင်တာမျိုးအဲ့လိုမျိုးလည်းရှိတယ်ဒါကြောင့်လည်းဒီတင်းတန်းကိုတက်ချင်းဖြစ်တယ်ပြီးတော့ကိုယ်တိုင်တယောက်တည်းလည်းခုခုဆိုရင်ကျွန်တော်ကိုယ်တိုင်လည်းတယောက်တည်းရှိတဲ့အခါပီယိုတီးရင်တီးတယ်ဂီတာတီးရင်တီးတယ်ပေါ့အခုဆိုရင်တယောက်တီးရင်လည်းတီးမယ်ပေါ့ခုဒီဒီ sound ကလည်းကိုတီးကျင်တဲ့အတွက်ကြောင့်အဓိကတော့ကိုရိုင်းလိုချင်လို့ပါပဲကိုရိုင်းဒီ sound တီးပြီးတော့တခါလေတချင်းဆိုရင်လည်းဆိုမိနေမယ်ဒါမှမဟုတ်တစ်ခုခုတချင်းတစ်ခုခုဖန်တီးကျင်လည်းဖန်တီးနေပြီမယ်ဒါမှမဟုတ်စိတ်ထဲရှိတဲ့တန်စင်တွေကိုလည်းကျွန်တော်တီးတယ်တီးဒီ sound တန်တယ်ပေါ့နော်ကိုလိုချင်လို့ပေါ့ဒါကြောင့်အခုဒီ sound တီးတဲ့ဥစ္စာကိုတည်ပြလာဖြစ်ပါတယ်နော်တွေ့ရင်တွေ့ရမှာပါကျွန်တော်ကိုရိုင်းလည်းဒီတင်တတ်တဲ့ခါလည်းကျွန်တော်ကအမှတ်တမ်းလေးတွေယူပြီးတော့လေဒီ Facebook တို့ Instagram တို့ကျွန်တော် YouTube channel တို့အဲ့လိုလေးမှာတင်ဖြစ်မယ်ထင်ပါတယ်။ဒါပြည့်လို့ဆိုတော့
ကိုကိုကိုယ်တိုင်အခြေခံစပြီးတော့ဒီအတီးလေးချက်နဲ့သင်တန်းကိုပေါ့ကိုကိုယ်တိုင်စပြီးတော့ပညာလိုဦးတည်မရှိပါဗျာအဲ့တော့အဲ့လိုမျိုးလေးကိုလည်းကျွန်တော်ကတခြားဒီလေးလာနေတဲ့လူငယ်တွေတက်ရောက်ချင်တဲ့လူငယ်တွေအတွက်ကိုလည်းကျွန်တော်ကမျှဝေပေးချင်တယ်ပေါ့အဲ့ဒါကြောင့်လည်းကျွန်တော်ကဒီကိုကိုယ်တိုင်နောက်ဆုံးလေးလာသင်ကြားတဲ့အရာလေးတွေကိုလည်းကျွန်တော်ကအားလုံးစီကိုမျှဝေဖြစ်မယ်လို့ကျွန်တော်ကအချင်းမှာပြောပြရစီဟုတ်ကဲ့ဟုတ်ကဲ့ကျွန်တော်ကိုစောင်းကြည့်ရအောင်ကျွန်တော် instrument အနေနဲ့ကတော့ပုံမှန်တီးဖြစ်နေတာကတော့ piano တီးဖြစ်တယ်အဲပြီးတော့ guitar တီးဖြစ်တယ်အဲတခြားကတော့တရောကတော့လေ့ကျင့်နေတော့မှာပဲဟိုအရင်ချွမ်းကျင်တဲ့ထင်ပါလဲမရှိသေးပါဘူးဒီတိုင်းလေ့ကျင့်နေတော့မယ်လေ့လာနေတော့မယ်ဆိုတော့သင်ယူနေတော့မယ်ဆိုတော့အဲဟိုအများကြီးတော့လဲဟိုမလုပ်တတ်သေးပါဘူးဒါပေမဲ့လုပ်ချင်တာတွေကတော့အများကြီးရှိတယ်အဲinstrument ဖြစ်နိုင် instrument တွေအကုန်လုံးကိုတီးတက်ခြင်းတယ်ဒါပေမဲ့ကျွန်တော်လုံနိုင်တဲ့တော့စူးစမ်းပြီးတော့အဲကိုလိုချင်တဲ့လောက်ပေါ့နော်အဲအဲ့ဒါလေးတွေကိုတော့ကျွန်တော်စူးစမ်းပြီးတော့လေ့လာမယ်လေ့ကျင့်မယ်အာလိုချင်တာလေးလည်းဖြစ်အောင်ယူပါအောင်မယ်ဟုတ်ကဲ့ဒီမြန်မာဒုတိယအနေနဲ့ဆိုရင်တော့အများကြီးပါပဲခုနပြောခဲ့သလိုပဲကျွန်တော် instrument တွေကိုကျွန်တော်စိတ်ဝင်စားတဲ့အတန်တွေပေါ့နော်အဲ့ဒါတွေကိုအဲကျွန်တော်လိုချင်တဲ့အရာလေးတွေကိုဖြည်းဖြည်းချင်းတော့ကျွန်တော်ထပ်ပြီးတော့ဟိုလေ့လာခြင်းနဲ့သင်ယူခြင်းနဲ့ပေါ့မြန်မာတူရိယာမှာမဟုတ်ဘူးပဲတူရိယာမှာမဆိုပါတော့ကျွန်တော်ကျွန်တော်ခြိုက်တဲ့အရာလေးဆိုတော့ကျွန်တော်လေ့လာဖြစ်ပါတယ်